ဆရာလေးဘွဲ့နာမည်ကဒေါ်တီလာစာရီပါအဓိကအမေပေါ့နော်အမေရဲ့၄နှစ်ပြည့်မှာဝှစ်ချင်တာ၃လပိုင်းညဝှစ်ချင်တာမနစ်ကတည်းကဝှစ်ဖို့ပဲကြိုးစားရဲဒါပေမဲ့မနစ်ကတော့လော်ဂီရေးရရှုပ်ထွေးတယ်ပူလာမှုရရှိနေတဲ့အခါကျတော့ယောဂီဝှစ်မယ်ဆိုပြီးရောက်ပြီးမှဆရာလေးစိတ်မချတာနဲ့ပေါ့နော်ဆရာလေးယောဂီရောက်မှာပုံပုံတော့စိတ်ဆိုးရဲ့ပြန်ထွက်သွားတယ်ပေါ့နော်အဲအဲ့လိုမျိုးဖြစ်တယ်အခုတော့တယောက်စင်နေအားလုံးဖြတ်ပြီးတော့ဟိုအကုန်လုံးခတ်တာပေါ့နော်တယောက်စင်ဖြတ်ပြီးတော့ဆရာလေးဘွားနဲ့တစ်ပတ်လောက်နေချင်တယ်ပေါ့နော်တစ်ပတ်ကတော့အနည်းဆုံးဝတ်မှာအဲ့ရန်အေးချမ်းသွားတာပေါ့နော်ခတ်တာခဏအရန်အေးချမ်းသွားတယ်နောက်မမြဲပေါ့နော်ဖြစ်ပြက်ပေါ့ခုနကတော့လွန်ခဲ့တဲ့နိုင်လောက်တော့သပင်နဲ့အခုကျတော့ဟိုသပင်မရှိတော့ဘူးပေါ့နော်ဟောမြန်လိုက်တာပေါ့နော်လောကကြီးကပြောင်းလဲတယ်လည်းမြန်နေပေါ့ဖြစ်ပြက်တယ်လည်းမြန်နေဆိုတော့ဟာလေးကိုခုနကတော့ဆရာလေးစံချအနေနဲ့တွေးမိရပေါ့နော်အဲ့လိုမျိုးလေးပါပဲအခုဆရာလေးဝတ်စုံနေကြအရင်အေးချမ်းနေပြီးတော့သပင်းကလည်းအရင်ထူတဲ့ခါကျတော့ရေစမ်းချတော့ဆိုရေတွေလည်းအကြာကြီးစွက်ကားတယ်ခေါင်းမှာဆိုအဖူလေးတောင်ပေါက်တယ်ဗျာနော်ဆရာလေးငငယ်လေးတည်းတစ်ခါမှကတော့တုံးခဲ့မွေးစပင်းရောမိဘတွေပြောတော့ငငယ်လေးတည်းအရှိထားဆိုငငယ်လေးတည်းကလည်းသပင်းအတုံးနဲ့လည်းဘဝမှာတစ်ခါမှမနေခဲ့ရဘူးဗောနော်မနေခဲ့ဘူးတဲ့လူဖြစ်တဲ့အတွက်ကြောင့်ဆရာလေးတွက်ကတော့ဒါတော်တော်ခက်ခဲဝတ်ကားတဲ့ဆရာလေးဘဝဘောနော်ခက်ရှားခဲ့တာပါအရှိရအမေရန်တီအမေလည်းပေါ့နော်တနေ့ရနေသူဂျင်းနဲ့နေမှာပါပေါ့အမေအတွက်ပေါ့အဖေတို့ကလည်းလိုက်ပြီးတော့ဟိုရဟန်းခံပြီးကုသိုလ်လုပ်ပြီးရဲ့နောက်ဘာသာခြားအကူပေါ့အကူဆိုရင်အဲဒီစံချတဲ့အချိန်မှာဂင်ပြီးရဲ့ဆိုတော့ခါကြတော့တော်တော်လေးပီတီဖြစ်တယ်ပေါ့နော်မိသားစုတွေဒီလိုမျိုးကျန်တဲ့အချိန်မှာဘလို့ပဲအဆင်မပြေဒီလိုအချိန်လေးမှာလာပေးတဲ့အတွက်လည်းသူတို့တွေအလုံးကျေးဇူးတင်တယ်ပေါ့ဆရာလေးအဲ့လိုတော့မရှိဘူးဆရာလေးကအရင်တော့ဆရာလေးအချက်ကိုကိုးခဲ့တဲ့အချိန်မှာမိသားစုညီကိုမောင်နှမတွေအလုံးဆက်သွက်ဖြတ်ခဲ့တယ်။နှစ်ယောက်တည်းဘဝကိုဆရာလေးရည်တည်ခဲ့တယ်ပေါ့နော်။ရည်တည်ခဲ့တဲ့အခါကျတော့မိသားစုကိုလည်းရှိရလို့လည်းမတတ်မဲ့ဘူးဆရာလေးကနည်းနည်းစိတ်မာတဲ့အထဲမှာပါတယ်အဲ့လိုကိုယ့်ကိုမကြိုက်ဘူးလို့ထင်မိသားစုညီကိုမောင်နှမတော့ဟိုအကျော်ခတ်တင်တယ်မနေရပါတော့နော်ကိုဘလောက်ခံစားတငယ်ချင်းတွေကိုရင်ဖွင့်တာရှိရဲ့မိသားစုတစ်ခါမှရင်ခွင့်ခဲ့ဘောနော်ခက်စိမ့်စိမ့်နေတဲ့အချိန်မှာဒီနေ့လာလုတ်ပေးရတဲ့အတွက်လည်းအရန်တို့တွေကိုမြင်တဲ့အချိန်မှာပီတိဖြစ်တယ်နောက်တစိမ့်ပေါ့နော်ဦးချက်ကောင်းတို့မိသားစုဆိုလည်းရဟန်းမလုတ်ပေးရတဲ့အချိန်မှာအရန်ပီတိဖြစ်တယ်ကို့မှာမိဘမရှိအမေမရှိပေမဲ့မိသားစုလိုမျိုးညီကောင်မောင်နှမလိုမျိုးလာပြီးတော့နေပြီးတယ်စံချတာလာကင်ပြီးရတဲ့အတွက်လည်းတအားဝမ်းသာတဲ့အချိန်ပေးပြီးလာလုပ်ပေးတယ်ရဟမလုပ်ပေးလိုအပ်တာအကုန်လုံးလုပ်ပေးရတဲ့အတွက်လည်းသူတို့မိသားစုတွေကနေချေစုတင်ပါလို့ဆရာလေးပြောချင်ပါတယ်တန်းရမယ့်ဟာတော့ဆရာလေးဆိုဘုံဘွားတော့ဆရာလေးဝိတာနဲ့ဒီဘောနော်ဒီဘဝမှာတစ်ခါဝိတာနဲ့ထိုက်တန်အောင်လို့ဒီစွန့်စံစိမ့်နေပါရေးစွန့်စံစွန့်ခံပြီးတော့စားရမယ်လို့ပြောရဲဘောနော်အဲ့အချိန်ကျတော့ကိုကပုံမှန်လူတယောက်ပေါ့နော်ဆရာလေးဖြစ်နေပြီဆိုတဲ့အတွက်ကြောင့်မို့ဆရာလေးကတော့ဆုံးခံပြီးတော့ဆုံးတဲ့ခံပြီးတော့စာမှာပါအဲတော့ဆရာလေးဝင်းကြီးနဲ့အညီပဲနေမှာပါဟောပါနော်ငါးပါးတိလာလည်းလောအောင်နေမှာပါဟုတ်ဖောက်ပါတယ်ဆရာဘုံကတော့အဲ့ဟာနဲ့ပတ်သက်ပြီးဘာမှမပြောဘူးဆရာလေးကိုယ်တိုင်ကခက်တာလေးပေါ့နော်ခဏလေးအကုန်လုံးနဲ့အဆက်အသွယ်ဖြတ်ပြီးတော့ဒီတရားလေးကျင့်ကြံကျင့်တဲ့နောက်ဆရာလေးဒီနှစ်ထဲမှာပွဲယူဖို့ကြည့်ရပါတော့ဒီပလိုမာပွဲတစ်ခုထပ်ယူဖို့ရှိရအဲ့ပွဲအတွက်တင်ထားတဲ့တချို့စာလေးတွေဆရာလေးစာတေချာမလုပ်ခဲ့တော့ဖတ်ကြည့်ချင်တယ်ပေါ့နော်ကိုပွဲတစ်ခုရတာအလကားမဖြစ်အောင်လို့ဆိုပြအဲ့ပါဠိနဲ့ပတ်သက်တဲ့စာလေးဆရာလေးဖတ်ကြည့်ချင်တယ်အဲ့ကြောင့်မလို့ဆရာလေးအကောင့်ဒီနေ့ဆက်နှစ်နာရီနောက်ပိုင်းမှာဆရာလေးလုံးဝမတုံးတော့ပဲနဲ့အကောင့်လော့အောက်လုပ်ထားတာပေါ့ကိုဒီကျွန်တော်အေးချမ်းတော့ရပါစေ။အေးချမ်းတော့ခုနလူဝင်းနဲ့တော့နည်းနည်းစိတ်လှုပ်ရှားတယ် emotional ဖြစ်တယ်ပေါ့။ဒါပေမဲ့အဲဆန်ချပြီးတော့ဆရာလေးဝတ်စုံဝတ်တဲ့ချိန်မှာတော်တော်လေးအေးချမ်းသွားတယ်။ဟိုဒီဝတ်စုံဝတ်လိုက်တဲ့ဟိုကတအားကြီးကိုတိတာပဲနော်။ရင်ထဲမှာအေးသွားပါပူလာမှုမှမရှိဘူးပေါ့။အရင်လိုမျိုးတော့မယူရမစမ်းပေါ့နော်။ဒီဒီနေနေအေးချမ်းချမ်းနဲ့ချက်ချင်းမုံရမရှိရဟာမျိုးနဲ့ပဲဆရာလေးရှေ့ဆက်သွားခြင်းနဲ့ဆရာလေးပေါ့နော်ဟိုကြာရှုံးမှုတွေတဲ့အနေမျိုးရုံးထွက်ပြီးတော့စိတ်တလူတင်တဲ့ဆရာလေးဒီထက်ပို့ပြီးတော့ကောင်းမွန်တဲ့လမ်းကြောင်းကိုကြောင်းအောင်သွားချင်တယ်ဆုံးဖြတ်ချက်လေးတော့ခြားထားတယ်အဲ့လိုမျိုးတွေတော့လှုပ်ထားပါတယ်ဆရာလေးအမေကဒီမှာယောဂီလို့ပေါ့နော်လာထိုင်ရထိုင်ရနဲ့ဒီမှာရန်ကုန်မြို့ဆောက်ရောက်ခါကြမှာယောဂီလုံးရင်းနဲ့လေးဖြတ်သွားတယ်လေးဖြတ်သွားချိန်မှာစေုံမှာစားစရာမရှိအချိန်မှာပုံပုံကဒီသူဆုံးခံတဲ့ဟာလေးနဲ့စွန့်ချိန်လေးပို့ပေးရနောက်ပြောဆရာလေးကိုအမေဆေးဝါးဆင်းတဲ့မှာစားပြန်မရှိတော့ဘုံဘောနော်တုံးမဆွဲဖို့လာပြောပြန်ပေးရပေါ့နော်ဘုံဘုံကကူညီပေးတယ်နောက်အမေကိုဟိုငားလောဘဘောကနေဘုံဘုံ
ပေါ့နော်ဟိုကပီယာနဲ့ဆွဲချပြီးတော့ဗမာစီးတွေနဲ့လည်းကုပေးရပေါ့နော်ဘုံကတော်ကျေးဇူးရှိပါတယ်အဲ့တော့ကိုပြေလဲတဲ့အချိန်မှာဖုန်းကြောင်တက်နိုင်တဲ့လောက်လေးလှူရင်းနဲ့ဘုံဘုံရဲ့ကျေးဇူးတွေလည်းဆက်ရကြတယ်ကျေးဇူးတရားကိုသိရကြတယ်ဆရာလေးအမေရဲ့ကျေးဇူးတရားကိုလည်းဆက်ရကြတယ်ဆိုတော့မိဘကျေးဇူးကိုဆက်ချင်လို့ပေါ့နော်ဒီကျောင်းလေးရဲ့ဒီနေရာလေးရဲ့ဘဝမမေ့ချင်တာလည်းပါတယ်ပေါ့နော်ကိုဘယ်လိုရည်ရည်ရလဲဆိုတာလေးသိချင်တဲ့ဒီနေရာလေးကိုရွေးချယ်ပြီးတော့ဝေဖြစ်တာပါစိတ်ထဲမှာတော့ဘာမှမဖြစ်ပါဘူးပုံမှန်ပါပဲဆရာလေးကတော့ရောက်တဲ့ရက်မှာရောမရောင်ရောမလိုချင်လို့ရောက်တဲ့ရက်မှာအရှင်ပြောင်နေတက်တဲ့လူဖြစ်တယ်နောက်ပဲဆရာလေးကတခန့်စီထားထားတယ်ပေါ့နော်အဲ့ချိန်မှာဆရာလေးဘသူဘွားဆိုတာမေ့ပြီးရောဆရာလေးအစ်စ်တယောက်လိုပဲစွန့်စမ်းစိန်ခန်းစားမှာပါအဲ့တော့ကြောင့်ဘာမှတော့ဒူးဒူးချာချာကြီးဆရာလေးမှခန်းစားရတာမရှိပါဘူးပရိသတ်ကတော့ဒါတော့အပေါ်ရန်တော့မြင်တတ်ကြတာပဲပေါ့နော်လူတယောက်ကိုအပေါ်ရန်နဲ့ဘယ်ရမှဆုံးဖြတ်လို့မရဘူးပေါ့နော်ဆုံးဖြတ်လို့မရဘူးဆိုတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာလေးကိုသူတို့ဘလို့ပဲမြင်မြင်ပေါ့နော်ဆရာလေးကတချို့အရင်တော့ကဆိုလဲဆရာလေးလောက်လူဝတ်တဲ့တော့ဆိုမျိုးစုံဝေဖန်နေပေါ့နော်ဝေဖန်နေပေါ်မှာမှာကိုကစူးစားတယ်ကိုကောင်းမွန်တော့နီလန်းနေနဲ့တွားတဲ့အပေါ်မှာပရိသတ်ကသူ့အတူနေရပေးလာတယ်အတိမပြူလာချစ်လာကြတဲ့ပုံမှာတော့ဆရာလေးကသူတို့စိုးရိမ်တာဘလို့ပဲဖြစ်ဖြစ်ဆရာလေးပေါ်တော့ဆရာလေးကောင်းမွန်တဲ့အလုပ်လုပ်နေတဲ့သူတို့ဆိုရင်သူတို့တော့ဖြစ်မှာမဟုတ်ဘူးပရိသတ်ဆိုတော့အထင်နဲ့အမြင်ပေါ့နော်ပြောတဲ့ကြားတဲ့လူတွေကြီးပဲဆိုတော့ခါကြတော့ဒါကိုကမိဘအတွက်ဝတ်ချင်နေလို့ဟိုဆရာလေးပေါ့နော်တာသနာပေါင်နေဝင်လာတော့မှသူတို့စိတ်ထဲမှာတခြားကြောင့်မို့လို့သူကတွေးချင်တွေးနေတတ်တာပဲဆိုတဲ့ခါကြတော့လူဆိုတော့ဘယ်ရမှကိုမလုပ်ခွင့်မသိဘူးပေါ့နော်အဲ့တော့သူတို့ပြောနေတာလည်းဆရာလေးဝေဖန်မှုတွေလည်းဆရာလေးဟိုလုံးဝပေါ့နော်ခေါင်းထဲမထည့်ပါဘာကြောင့်လဲဆရာလေးကောင်းတဲ့အလုပ်ကိုလုံးနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်သူတို့ဘာပဲပြောအကုသိုလ်မျိုးရှင်ဘောเนาะအဓိကတော့ကိုယ့်ကိုယ်ကောင်နေဖို့ပဲစူးစမ်းတယ်ဟိုလူတွေဘလိုပဲဝေပဲတိုက်ခိုက်ကိုယ့်ကိုယ်ပဲကောင်နေတဲ့ခါကျရင်ဆရာလေးရဲ့အပေါ်ရန်ဘာအတွင်းစိတ်ဘာဆိုတာကိုယ်ပဲပြတည်သွားမှာပါအဲ့တော့ဆရာလေးတိတ်စိတ်မပူပါဘူး